အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့သင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်အေးလေတို့ကြီးများရှင်အခုဆက်လက်ပြီး2020ပြည့်နှစ်အတွက်မြန်မာရုပ်ရှင်ထူးချွန်စုစီစစ်အကဲဖြည့်ရေးဖွဲ့ကစီစစ်ရွေးချယ်ခဲ့တဲ့အကောင်းဆုံးအမျိုးသားဇက်ဖို့စုကိုကြီးညာတော့မှာဖြစ်ပါတယ်ရှင်ကြည်ညာပေးနိုင်ပါယံအကယ်ဒမီများရှင်ရန်အောင်အောင်ထပ်မံဖိတ်ခေါ်အပ်ပါတယ်ရှင2020ပြည့်နှစ်အတွက်အကောင်းဆုံးမျိုးသားဇက်ဖို့စုစိုးစိုးပန်းရောင်လေးဝယ်လာတဲ့လူနာမည်နှလုံးနဲ့အုံးဒီဖြစ်ပါတယ်ရှင်လူပညာရှင်အသက်ပညာရှင်များနဲ့ဧည့်သည်တို့များခင်ဗျာဘန်းသခင်ရုပ်ရှင်ထုတ်လို့ရေးကရိုက်ကူးထုတ်လို့တဲ့တောင်းတိုက်ကကြားစီသားရုပ်ရှင်ဇာတ်ကားမှာရုပ်ရှင်သရုပ်ဆောင်အုံးသည့်ဟာပြိသက်မြင်တွေ့နေကြဇေယျမျိုးမဟုတ်ပဲတပူထူးကြစွာသရုပ်ဆောင်သွားခဲ့ပါလေဟာတသရုပ်ဆောင်အုံးသည့်အသွင်ပြောက်လို့ထန်းတက်သမားကိုဆောင်ဖြစ်သွားခဲ့ပါလေတောသူတောင်သားထန်းတက်သမားပြီးပြီးယုတာကြိုးစားမိမိဇနီးတွေကိုမျက်နှုတ်ချစ်ခင်အများစကားကိုနားယောင်အမှန်အဖားမခွဲခြားနိုင်သူအဖြစ်ပေါ်လွင်ပြည်ပြင်းစွာတရုတ်ဆောင်သွားနိုင်ခဲ့ပါသည်အုံသည်အသွင်ပြောက်လို့ကိုဆောင်ဘဝရောက်သွားခဲ့ပါသည်ဒါဟာအုံသည်ရဲ့အမှုပညာထူးချွန်ပြောင်ပြောက်မှုတွေပဲဖြစ်ပါသည်မျက်နှာမှာအစီတဝင်းဝင်းဝစ်စားထားတာကဆုတ်ချကြဇနီးတွေကိုချစ်လိုက်တာငုံထားမတဲ့ဇနီးတွေအထွက်ဆိုရင်လူသက်ဖို့ပင်ဝမလေးထန်းလီတာဆွဲကချင်းချောက်အမှန်တရားကိုသိမြင်လာပြန်တော့ဂျေဇုရှင်ဖြစ်ရှီခိုးတောင်းမှန်ရိုးသားတဲ့ထန်းသမားဘဝပြည်ပြင်းစွာပြည့်စုံနိုင်ခဲ့တာဟာအုံးသီးရဲ့အမှုပညာမှတ်တိုင်များပဲဖြစ်ပါလိမ့်ဇကားရဲ့ဆလေးဆုံးထန်းတသမားဇက်ကောင်စီရဲ့မပြောင်းမလဲတင့်မှန်မှန်ကန်စွာတေယုတ်ဆောင်နိုင်ခဲ့တာဟာဇက်လန်းရဲ့ဥတီချက်ကိုမြားစွာပံ့ပိုးအထောက်အကူဖြစ်စေခဲ့ပါလေ။ဇက်ညိုပါဇက်ကောင်ရဲ့ဇိုက်ကိုအပြည့်အဝထူးချွန်စွာဖော်ကျူတေယုတ်ဆောင်နိုင်ခဲ့တဲ့အတွက်2020ပြည့်နှစ်အတွက်အကောင်းဆုံးအမျိုးသားဇက်ဖို့စုကိုအုံဒီအားမြမရုပ်ရှင်ထူးချွန်စုစီစစ်အကဲဖြတ်ရေးအဖွဲ့ကချီးမြှင့်ခဲ့ခြင်းဖြစ်ပါလေ။2020ပြည့်နှစ်အတွက်အကောင်းဆုံးအမျိုးသားဇက်ဖို့ဆုရှင်အုံးသီးရဲ့ကောင်းတို့ရာရာတရုတ်ပြကွက်များကို
ထုံထုံပြသပေးသွားမှာဖြစ်လို့အပရိသတ်များကြည့်ရှုခန်းစားကြပါခင်ဗျာဟေးဟာဒီလူကလေးမထေကိုတီလုံးกว่าဟုတ်ဘယ်သူလဲဘာဖြစ်လို့လဲကလေးပါထေကိုတီလို့တဲ့စေးုံပုံနဲ့တူလေกว่าဘွားထဲမှာလည်းတယောက်စနှစ်ယောက်စဖျားလို့ဆိုဥရှိသွားပြီးစေးတောက်တော့တယ်တူကြတယ်အဘုံဆိုပေမဲ့နားလည်းတော့ကောင်းတယ်ကိုတီရွှေတမားဆိုတာစစ်မထရမှာလို့လို့တော့မရဘူးတော့လက်မမြဲခြေမြဲပါခြေမမြဲလက်မြဲပါမလိုက်ပါစလိုက်ပို့အားထက်အရှင်သခင်တို့ရဲ့အားကိုအားကိုပါဒီကကိုယ်လုံးစဉ်းစားနေတာရွာတွေကအိမ်ပြောင်းနေကောင်းမလားရွာတွေမဲ့ဆိုပြုံးကိစ္စချင်းရရှိပြီးရတယ်မဖြစ်ပါဘူးထထောင်းနဲ့အိမ်တွားရပြန်ရနဲ့အခုတကယ်ပြန်မမအောင်စိုးဘယ်နဲ့ပြောပါတော့ဟိုဘက်ကန်းတော့လွန်လေးကဲပြင်မမဆူတာနော်အလိုတော့ကိုချစ်လို့ယူထားတဲ့ယောက်ျားဟာတကယ်ချစ်တာမိမမိတဲ့ပါချစ်တာဘောတော့အဲ့ဒါဆိုရင်တော့ဘာလဲဒီလိုမျိုးမျိုးဘောတော့ရလချဘာလို့လဲအမေသားမမတော့မိကလေးမွေးနိုင်လို့ဖြစ်နေတယ်ဗျာမိကငါနာပြောတာဟုတ်ကြည့်လို့ကိုစောခဏလောက်ပါဘာလို့ကျွန်မမိမမိမပွားနိုင်ဖြစ်နေတော့ကျွန်တော်ကူညီပေးရစီဗျာ။ဘာပြောလဲ။ဝေးရပွားတာခက်ခဲဖြစ်နေဆိုတော့ကျွန်တော်ကူညီပေးရစီပြောတော့ဗျာ။ပြီးတော့မိကကူညီမယ်ပြောအောင်။မိကပါတယ်။မိတက်ရောင်ကန်းလုတော့ငါလက်ပဲကြည့်နေ။အချိန်မရှိဘူးကွာ။ကျွန်တော်တို့ကြီးဝင်ပေးပါဗျာ။မိမဝင်နဲ့။ဘာမှကူညီလို့ကြီးတော့မရှိဘူး။ကိုတော့ခင်ဗျားဘာဖြစ်လာတော့ဗျာ။ဗျ။စိတ်ပူနေရတဲ့အချိန်မိဘာသာမလား။မိတော့ပြီးဗျာ။မစိတ်တူနေရောကိုစောခင်ဗျအဲ့လိုဒီပြောမကြက်ဆမ်းပါနဲ့ဗျာစက်ကစောမရှိနေကွာဟာမိမောင်ဒုက္ခရောက်ခင်ဗျာမလဲတာမူနေနဲ့နှစ်သက်ဆိုတော့ခင်ဗျားတဲ့ဆရာလေးကပုံတိရဲ့ဗျာတိလို့လဲဟောဒီမှာဆေးကိုပြန်ယူခိုင်းပြီးကုညီလို့လုပ်နေရတယ်ရလေဆူစိတ်မဆိုးပါနဲ့ဗျာဆရာလေးကိုပြောရင်အဆူရိုက်နေစော်ကားမိတာသူ့ကိုပွေမိပါနဲ့ကိုစောကိုစောကိုစောမလုပ်ပါနဲ့ဗျာကျွန်တော်ငရဲကြီးကြီးကုန်ပါမယ်ငရဲကြီးမှာကျုံပါဗျာဆရာလေးကိုစော်ကားနဲ့ဗျာပြီးခံပြီးတော့မိမနဲ့ကလေးတောင်းခဲ့တဲ့ဆရာလေးကိုကျုပ်ဒီတက်ပဲတော့မှမမေဘူး။တလေးရလေအမေနဲ့ဖေတကယ်ဆောင်ရှင်နေမှာ။တကယ်လက်ကျက်တဲ့ကလေး။သူ့ချီပိုးနေရင်သဘောကျတယ်။ခင်ဗျားတော့သိချင်တာပဲလား။ဘယ်လိုပြောလိုက်ပါလဲဆရာလေးရ။သူ့မူတဲ့အတန်လေးထပင်ပြားငှက်တာလို့နားတွေကိုချို့တာ။ထားမင်ဘောကဆင်းလို့မြို့သားဇပုစုများကိုဖွင့်ပေါကြီးညာပေးပါတော့အကယ်မီများရှင်ရအောင်အထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။2019ခုနှစ်နေ2020ပြည့်နှစ်များအတွက်အကောင်းဆုံးမြို့သားဇပုစုရရှိသူများခင်ဗျာ။စုများလက်ခံရယူပေးနိုင်ပါရန်စင်မြစ်ထက်ကိုကြွရောက်ပြီးဖို့လေးစားစွာဖိတ်ကြားပါရခင်ဗျာ။
ောင်းဆုံးမြို့သားဇပ်ပုစုရရှိသူများအားသူကျိုးစုများချီးမြှင့်ပေးနိုင်ပါယံပြန်ကြိုင်ဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးမောင်မောင်အောင်အားလေးစားစွာဖိတ်ကြားအပ်ပါရခင်ဗျာသောစကုကုတဲ့တွင်အကောင်းဆုံးအမျိုးသားဇပ်ဖို့ဆုရှင်ရွှေထူးကဆုလက်ခံရယူပေးဖို့ဖြစ်ပါရခင်ဗျာဆလဘီ2020ပြည်နှစ်အတွက်အကောင်းဆုံးအမျိုးသားဇပ်ဖို့ဆုရှင်အုံဒီကဆုလက်ခံရယူပေးဖို့ဖြစ်ပါရခင်ဗျာကောင်းဆုံးအမျိုးသားဇပ်ဖို့ဆုများကိုချီးမြှင့်ပေးပါတော့ပြန်ကြိုင်းဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးမောင်မောင်ဟာအထူးပဲကျေးဇူးတင်ရှိပါရခင်ဗျာအခုဆက်လက်ပြီးတော့2019ခုနှစ်အတွက်အကောင်းဆုံးအမျိုးသားဇပ်ဖို့ဆုရှင်ရွှေထူးကကျေးဇူးတင်ဝမ်းမြောက်စကားပြောကြားပေးဖို့ဖြစ်ပါရခင်ဗျာဟုတ်ကဲ့အားလုံးမင်္ဂလာပါခင်ဗျာကျွန်တော်အနေနဲ့ပထမဆုံးကျေးဇူးတင်စကားပြောချင်တာကတော့ကျွန်တော်ဒီထန်တိုင်းမိုးကားထဲမှာပါဝင်ကြတဲ့ကျွန်တော်ရဲ့စီနီယာညီကိုတရုတ်ဆောင်ညီကိုမောင်နှမတွေကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်ဒီထန်တိုင်းမိုးရုပ်ရှင်ကားဖြစ်မြောက်ဖို့အတွက်အားလုံးပါဝင်ကြတဲ့လူတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျေးဇူးတင်တိုက်သူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ဆက်လက်ပြီးတော့2020ပြည့်နှစ်အတွက်အကောင်းဆုံးအမျိုးသားဇပ်ဖို့ဆုရှင်အုံဒီကကျေးဇူးတင်ဝမ်းမြောက်စကားပြောကြားပေးဖို့ဖြစ်ပါတယ်ခင်ဗျာကြောက်လာကြတယ်နိုင်ငံတော်ကြီးကဲများနဲ့တော်ကျွန်တော်တို့ရဲ့အမှုပညာညီကိုမောင်နှမများ TV ဖန်သားပြည်မှာကြီးစုနေကြတဲ့ချစ်တော်ပရိသတ်ကြီးများအလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်သပါတယ်ကျွန်တော်ပထမဦးဆုံးကျေးဇူးတင်ရမှာတော့ကျွန်တော်ရဲ့အဖေမိပါကျွန်တော်လူဖြစ်အောင်မွေးခဲ့လို့ကျွန်တော်ဒီနေရာကိုရောက်လို့ဒီလိုအကယ်ဒမီရခဲ့တာအဖေနဲ့အမေရဲ့ကျေးဇူးပါ။နောက်ရုပ်ရှင်လောကကိုကျွန်တော်ပထမဦးဆုံးရောက်လာအောင်ကျွန်တော်ခေါ်ဆောင်ခဲ့တဲ့ကျွန်တော်ရဲ့ဆရာလက်ဦးဆရာကိုအေးရပါကျွန်တော်ဆရာတော့ကိုဖြစ်ကြီးခေါ်သွားလို့ပါသွားပြီပေါ့ဗျာ။ဒုတိယဆရာကတော့အုံဒီရဲ့လို့လူမသိသေးတဲ့အချိန်မှာလူသိအောင်လို့ကျွန်တော်ကိုကားလေးတွေခေါ်ရိုက်တဲ့ဒုတိယဆရာကတော့ဒိုက်တာကိုတီပါခင်ဗျကျွန်တော်ရဲ့ဆရာဒိုက်တာမောင်တီပါကိုတီကျွန်တော်ကျေးဇူးတင်ပါတယ်တတိယဆရာကတော့ကျွန်တော်ရဲ့အမှုပညာသမိုင်းလေးကိုလှပအောင်ရောင်စုံချေပေးခဲ့တဲ့တော့ဒီလိုကယ်ဒမီရောက်လုပ်ပေးခဲ့တဲ့ကျွန်တော်ရဲ့ဆရာဒိုက်တာဦးထောင်ဆိုပါကိုဖြစ်ကြီးနဲ့ပါသွားပါပြီဗျာဆရာကိုမြည်စေချင်ပါတယ်ကျွန်တော်ဆရာကိုအရင်မြည်စေချင်ပါတယ်ကျွန်တော်သပင်ပြပြူကြီးနှကမ်းဝဲပြပြူကြီးနဲ့ကျွန်တော်ပြုံးပြုံးကြီးလက်မကြီးထောင်ပြအောင်ပါကိုကျွန်တော်မြည်အောင်ပါဆရာမြင်နိုင်ကြားနိုင်တဲ့ဘဝနေပြီးတော့ကျွန်တော်ရဲ့အကယ်ဒမီယူတဲ့ရုပ်ကလေးကိုကြည့်ပေးပါလက်ဒီလက်တုံးနေပြီနဲ့ဒီများဝင်နေလားမသိပါဘူးနည်းနည်းပါပါကင်ပေးထောင်ကုဏသမီးဖြစ်သွားပြီနောက်တဲ့ကျွန်တော်တို့ရဲ့ရုပ်ရှင်ကာယူဒီလိုရိုက်ခွင့်ရအောင်ထုတ်လုပ်ပေးတဲ့ကျွန်တော်တို့ရဲ့ဆရာအဖေပေါ့
ဦးတန်းဖီလေးရဲ့ဇနီးအမေနုတို့မိသားစုကိုလည်းကျေးဇူးတင်ပါတယ်။နောက်ကျွန်တော်တို့ရဲ့ဝန်ကြီးပြညာရေးဝန်ကြီးအဘဦးမမအောင်လည်းကျေးဇူးတင်ပါတယ်။နောက်ဒီကြီးကိုအေးကျယ်ကြီးကိုလည်းကျေးဇူးတင်ပါတယ်။ကျွန်တော်တို့ရဲ့ရုပ်ရှင်အစီယုံဥက္ကဋ္ဌဦးကြည်စိုးတွန်းကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်။နောက်တစ်ခုကကျွန်တော်ကားရတဲ့အချိန်မှာကျွန်တော်နောက်ကနေအပင်ပန်းခံပြီးတဲ့ကျွန်တော်ရဲ့ခြေစနီးလေးကိုလည်းကျေးဇူးတင်ပါတယ်။မလုံနဲ့သူကျေးဇူးမတင်အရင်ကဘိုက်ခေါက်ဆွဲလိမ့်ခံရမှာ။နောက်ထပ်ကျွန်တော်တို့ဖက်ရှင်ပြိုင်ပွဲမှာစူးရမယ်ဆိုပြီးတော့6သိန်းပုံအကုန်ရခံတဲ့ဝင်ပြိုင်တာရလည်းမရဘူးကို့အသားရည်မှာအာမနာတဲ့အယူကြီးကျွန်တော်ရဲ့ညီလေးဒိန်းတောင်ကိုလည်းကျေးဇူးတင်ပါတယ်။အယူသူ့ကိုသူအသားအရည်ကိုလိုက်တယ်အောင်းမိတ်ပြီးတော့ဖက်ရှင်ဝင်ပြိုင်တယ်ဘာရောင်စုံတွေဝက်လာမှလည်းမသိပါဘူးနောက်တစ်ခုကကျွန်တော်အကယ်ဒမီရတာကိုကျွန်တော်နဲ့အတူပျော်ရွှင်ပေးကြတဲ့ကျွန်တော်ရဲ့အမှုပညာညီကိုမောင်နှမတွေကိုလည်းအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ကျေးဇူးတင်စကားကိုဒီနေရာမှာရွှေဖလားနှခမ်းတက်ပြရစီ။အော်အငိမ့်စကားတွေလည်းဖြစ်ကုန်ပြီကျေးဇူးတင်ပါတယ်โอเคครับเนี่ยจีซูတင်စကားများပြောကြပြပါတော့အကောင်းဆုံးအမျိုးသားဇက်ဖို့ဆူရှင်များအထူးပဲလိုက်လဲစွာจีซูတင်ရှိပါတယ်ခင်ဗျာကျွေးရလာကြတယ်ရုပ်ရှင်တို့ပညာရှင်အတက်ပညာရှင်များနေ